မင်္ဂလာပါသိရှိကြီးတော့ပြောတော့ဘူးဗောနော်အာဝိုင်းချွန်ရတယ်လို့ပြောရမှာပဲရှေ့ကဆရာညီမညီပါလေကျွန်တော်ပဲချွန်တွန်းလုပ်သွားတာဗောညာဘာများပြောမလဲဗောအဲ့လိုပဲဇာကနာဒုက္ခမြာဘာမှမပြောရပဲနဲ့သူပြောတယ်ဆိုပြီးဖြစ်ဖြစ်နေတာတော်တော်များပြီဗျဘသူတွေပြောနေမှကိုကျွန်တော်မသိဘူးဟိုဒီမှာဆိုကျွန်တော်တငယ်ချင်းနေကိုရိုင်းတို့ကိုငပြောကျော်တို့ကိုကင်းကောင်တို့ကျွန်တော်ညီတွေဖြစ်တဲ့ဟိုပန်းသီးတို့ကျဲသီးတို့လည်းရှိတယ်ဟုတ်ကျွန်တော်ကမပြောရတဲ့ပြက်လုံးတွေကတော်တော်များနေပြီဟိုဇာကနာမပြောသောပြက်လုံးများဆိုသူတို့များပြောနေလားတော့မသိဘူးဗျာအခုနောက်ကဆရာကြီးမင်းကြီးကလည်းပြောတယ်ဟိုကျွန်တော်ထောင်ထဲကနေပြီးတော့အံပုံကြီးချွတ်ပြတယ်ဆိုတဲ့ပြက်လုံးမျိုးပေါ့ကျွန်တော်မပြောမိဘူးထင်တာပဲဘာလို့ဆိုကျွန်တော်ကြောက်တတ်တယ်ဟောတော်လုံးပြက်လုံးနေကျွန်တော်မပြက်တတ်ဘူးရဲ့တချို့ကလည်းပြောတယ်ဟိုကျွန်တော်တို့ဟိုစင်မတက်ပြီးတော့အငိမ့်ကားတဲ့ခါကျတော့ဟိုပြက်လုံးနေပေါ့ငါဇာကနာတော့ဖေးမှာပြောသွားပြန်ပြီဟိုဘယ်နာမှာပေါ့ဟိုဇာကနာပြက်သွားပြန်ပြီဆိုတော့ကျွန်တော်တော့ပြန်ပြန်မေးယူရတယ်အဲ့ဒါကျွန်တော်ပြက်တာမှဟုတ်ရဲ့လားဘာကြောင့်လဲဆိုတော့ဟိုကျွန်တော်ကပွဲမကားတာ18နှစ်လေဟိုပိတ်ထားတာဆိုတော့ဟိုဘသူတရားများကျွန်တော်ကိုစားပြောနေလဲပေါ့ဗျာအဲ့လိုစဉ်းစားမိတာပေါ့ဆိုတော့ကျွန်တော်ထောင်ဝန်းထွက်လာပြီးတော့တိတ်မကြဘူး။ဟိုပြက်လုံးတစ်လုံးကျွန်တော်ကြားမိတယ်။အဲ့ပြက်လုံးထဲမှာဟိုကကျွန်တော်တမရအိမ်တော်မှာအပေါက်ဆောင်ခန့်တာပေါ့ဗျာ။ဆိုတော့ကျွန်တော်ကဟိုအဲ့အပေါက်ဆောင်အနေနဲ့တနက်ကလေးကင်ပြီးတော့ရက်နေတဲ့အချိန်မှာဖိုးကြီးတယောက်ကကျွန်တော်လာမေးတယ်။ဘတ်တူကြီးဘူဂျုံမူကြီးနဲ့တွေ့ကျင်လို့အဖသူနာသွားပြီ။မရှိတော့ဖိုးရပြန်တော့나이ဘွက်လောက်နေတော့ပြန်လာပြန်အောင်ငါတူကြီးငါဘုရားမူကြီးနဲ့တွေ့ကျင်လို့အဖလွန်ခဲ့တဲ့나이ဘွက်ကခမ ्या ကိုကျွန်တော်တခါပြောပြီးပြီလေနာသွားပြီမရှိတော့ဘူးပြန်ထွက်သွား나이ဘွက်လောက်နေတော့ပြန်လာပြန်အောင်ငါတူကြီးဘုရားမူကြီးနဲ့တွေ့ကျင်လို့ခမ ्या ကျွန်တော်ဘယ်တခါပြောရမလဲဒီတခါတော့စိတ်ကတော်တူပြီလေဗျာတနက်နေ့ထိုးချိန်ရင်တာပေါ့ကျွန်တော်ပြောတယ်မရှိတော့ဘူးလုံးဝနားသွားပြီခင်ဗျဘယ်နှခါပြောပါမလဲဟုတ်ပါတယ်ငါတို့ကြီးဟာအဲ့ဒီအတန်လေးကြားရတာချိုလွန်းလို့ပါအမှားအဲ့ဒါကျွန်တော်မပြောဘူးဘသူပြောမှလည်းမသိဘူးကျွန်တော်နာမည်တက်ခံရတာပေါ့ဗျာအဲ့တော့အဲ့ကျွန်တော်သူတို့၃ယောက်၁ယောက်ယောက်ပြောတာဖြစ်မှာပါဟာအဲ့ဒီကနေကျွန်တော်ကအလုပ်ပြုတ်သွားပါဗျာအလုပ်ပြုတ်သွားတော့ကျွန်တော်ကဗန်ဒိုက်ရောက်သွားတယ်ဗန်ဒိုက်မှာဆေးရည်လေးပေါ့ဗျာအဲ့ဒီလိုပဲအဖိုးကြီးတယောက်ကပတ်စံလာအပ်တယ်ကျွန်တော်ငါတို့ကြီးအဘချမ်းသာတယ်ဗျာပတ်စံနေရသိန်းတရာလောက်အပ်ပါရစေအရပါတယ်ဘာဘာမှမပူနဲ့ကျွန်တော်တာဝန်ယူတယ်မင်းမရှိတော့ရင်ငါအဲ့ဒီသိန်းတရာဘယ်သူပြန်ယူမှာလဲအဘလည်းကျွန်တော်မရှိတော့ရင်မပူနဲ့ဘန်မန်နေဂျာယော်ပေးလိမ့်မယ်ဟုတ်ပြီဘန်မန်နေဂျာမရှိတော့ရင်တော့ဘသူယော်မလဲအားခင်ဗျားလေဗျာအဖအလကားနေပူနေတယ်ဘန်ဥက္ကဋ္ဌယော်လိမ့်မယ်အဲ့ဒီဘန်ဥက္ကဋ္ဌမရှိတော့ရင်ငါသိန်းတရာဘသူယော်မလဲအဖရေတမ္မရယော်ပေးလိမ့်မယ်အဲ့ဒီတမ္မရမရှိတော့ရင်ရောအဲ့လောက်တော့လေသိန်းတရာရင်းလိုက်ပါဗျာအဲ့ဒါလည်းကျွန်တော်မပြောဘူးဗျာသူတို့တွေပဲပြောတာဖြစ်မှာကျွန်တော်မပြောဘူးရဲ့အဲ့ဒါကပါကျွန်တော်ပြက်လုံးနေလျှောက်ပြောနေလို့ဒီလိုပါကျွန်တော်ဒီနေ့ဟောပြောပွဲရောက်လာတော့ကျွန်တော်ဟောပြောပွဲဟောခဲ့ပါတယ်ဟောခဲ့ပါဆိုတခါမှမဟောဘူးတော့ပဲတစ်ခါလားနှစ်ခါလားတော့ပဲကျွန်တော်ဟောဘူးတယ်ဆိုတော့တကယ်ကျွန်တော်ပရိသတ်ရှိပြောရဟောရမှာကြောက်တယ်တက်ကဘာလို့ကြောက်တာလဲဆိုတော့စင်မတက်ပြီးတော့ဘာမဟုတ်ညာမဟုတ်ねဆရာတက်လုံနေတယ်လို့လို့ကျွန်တော်ထင်ပါလေကျွန်တော်ကြောက်တယ်အဲ့အတွက်ကြောင့်လဲကျွန်တော်ဟိုစေမောမှာတက်ပြီးခေါ်တာပြောတာဟိုကျွန်တော်ကြောက်လို့ကျွန်တော်ရှောင်ပါတယ်ဒါပေမဲ့ဒီဘွဲကတော့ကျွန်တော်နှိပ်ဆက်မယ်ဟိုမှာခင်လေးတို့သူတို့ဇနီးမောင်နှံတကယ်လို့များတာဒီနေ့ဒီဟောပြောဘွဲကိုမှလာမဟုတ်ရင်ကြံနေတဲ့အပြစ်ဒဏ်ကြွေးကြံခံရတော့မလို့ပဲပေါ့ဗျာကျွန်တော်အဲ့တော့ကြောက်ကြောက်နေပဲတက်လာရတာပေါ့ဗျာဆိုတော့
ဆက်ကျွန်တော်တို့ပြောချင်တဲ့အကြောင်းရင်းကဒီလိုပါအဓိကတော့ဒီမှာရှိတဲ့ကိုဆိုးသူရတို့ကတော့နည်းလေကျွန်တော်တို့တွေ့တဲ့ခါကျတော့ကျွန်တော်ပြောတယ်လူငယ်တွေနဲ့ပတ်သက်ပြီးတော့အဓိကအပြင်ပြောပေးပါကျွန်တော်နဲ့လူငယ်ဘဝကလာတာ ਉਹ ဆိုလူငယ်တွေနဲ့ပတ်သက်ပြီးတော့ပြောပေးပါဆိုတဲ့အခါမှာကျွန်တော်စဉ်းစားရတယ်လူငယ်တွေကိုဆရာလုတ်တလူဖြစ်မှာကျွန်တော်သိကြောက်တယ်လူငယ်တွေကလည်းဆရာအလုတ်ခံခြင်းမှာမဟုတ်ဘူးကျွန်တော်ကိုယ်တိုင်လည်းဘသူဆရာလုတ်တာမှမကြိုက်ဘူးပြီးတော့လူငယ်တွေဘလို့ဖြစ်တင်တယ်လဲဒီအချိန်မှာဘလို့လုတ်တင်တယ်လဲဆိုရဲစကားကိုသာဟိုကျွန်တော်တို့ကပြောရမှာပေါ့ဆိုတော့ဒီနေ့ဒီအချိန်ခါမှာတော်တော်များများပြောနေကြတဲ့စကားဟာတကယ်ပြန်စဉ်းစားကြည့်တဲ့အခါကျတော့လွန်ခဲ့တဲ့၄-၅နှစ် 2009 ခုနှစ်ကပဲဖြစ်ဖြစ် 2008 လောက်ကပဲဖြစ်ဖြစ်ကျွန်တော်တို့အိမ်မက်တောင်မက်မဲ့ဖူးတဲ့စကားသံတွေကျွန်တော်တို့ကြားနေရတယ်။နိုင်ငံရေးကိုတို့ကများနိုင်ငံရေးဆိုတဲ့အကြောင်းကိုရောင်လို့တော့မပြောရည်။ယွန်စရာနိုင်ငံရေးသမားလို့အတက်ခံရရင်နိုင်ငံရေးအမှုနဲ့ထောင်ကျခဲ့တယ်ဆိုရင်အပက်မလုတ်ချင်ရအောင်။ကျွန်တော်ရဲ့ကိုယ်တိုင်အတွေ့အကြုံတစ်ခုကျွန်တော်ပြောချင်တယ်။1994ခုနှစ်မှာထောင်ကထွက်လာတော့ကျွန်တော်တငယ်ချင်းတွေရုပ်ရှင်ရိုက်နေတဲ့မီမျိုးကိုကျွန်တော်လိုက်သွားအဲ့ဒီရုပ်ရှင်ရှူတင်ကိုရောက်သွားတဲ့ချိန်မှာအဲ့ဒီရုပ်ရှင်မင်းသမီးတယောက်ကဟဲ့ဟိုမှာဇာကနာလာပြီသူပါလာရင်ဇက်ထုပ်ကရှုပ်တော့မယ်ရိုက်ကွင်းတဲ့ကိုဝင်မလာပါစေနဲ့အခုအဲ့ဒီမင်းသမီးကဒေါ်အောင်ဆန်းစုကြည်နဲ့တပ်ပုံတွေ့ရိုက်ချင်လို့ကျွန်တော်ကိုပြောတာသုံးခါရှိသွားပြီကျွန်တော်စီစီပေးခဲ့ပါတယ်ကျွန်တော်စီစီပေးခဲ့ပါတယ်ကြိုက်လဲရိုက်ကြပြီးပါပြီတဖုံးခုနဲ့ရိုက်လိုက်ကြတာအုံထတာတခါတခါတော့စဉ်းစားမိတယ်ဒေါ်စန်းစုကြည်ချံပေါက်မှာ SB ချပြီးနှစ်ယောက်လောက်စီဖမ်းပေးပါလို့ဒါမှနောက်အဲ့လိုယုတ်လာမလုပ်ကြတော့မှလေတအုံအုံပဲအဲ့တော့ဟိုတုန်းကတော့နိုင်ငံရေးဆိုရင်ကျွန်တော်တို့ပတ်သက်ရမှာကြောက်နိုင်ငံရေးအမှုနဲ့ထောင်ထဲကထွက်လာတဲ့လူကအနူလိုအဝဲလိုထင်ကြတယ်မထီချင်ကြဘူးအခုတော့အဲ့ဒီနိုင်ငံရေးသမားတွေဟိုခန္ဓာလဲတွေ့ရဒီခန္ဓာလဲတွေ့ရဖျားစင်ထိတ်လဲသူတို့ထိုင်ခိုင်းလို့ထိုင်ခိုင်းလက်ဥလက်ချီခိုင်းလို့ချီခိုင်းပွဲလန်းသဘင်နေလဲထိတ်ရောက်တော့နိုင်ငံရေးဆိုတာတကယ်ပဲဒီလိုကြီးပြောင်းလဲသွားပါလားအနည်းနည်းတော့စဉ်းစားကြပါဦးတိတ်မကြသေးဘူးအရှိန်တိတ်မြန်လွန်းနေကျွန်တော်ထောင်ထဲမှာနေတော့ကလူပြတ်တယောက်ကအင်တာဗျူးလုပ်တယ်ကျွန်တော်ဖတ်ကျွန်တော်တို့ကလည်းနိုင်ငံရေးဘယ်တော့မှမပြတ်ဘူးလူပြည့်ဆိုတာနိုင်ငံရေးအကြောင်းပြက်เสียမဟုတ်ဘူးတနာလိုက်တာကျွန်တော်ကလူပြည့်ကနိုင်ငံရေးအကြောင်းမပြက်လို့ဘာအကြောင်းပြောမှာချက်အောက်ပြက်လုံးပြက်မှာဒါပဲရှိပါဘူးအရင်တုန်းတည်းကဘရင်လက်ထက်တော်တွေကဘရင်ကိုဝေဖန်ခွင့်ပေးထားတာလူပြည့်ပဲရှိတယ်လက်ဆွဲတော်လို့ခေါ်တယ်ဘရင်ကဘာအပြစ်ဒဏ်မှမချရဘူးလို့သတ်မှတ်ခံထားရတာလူပြည့်ပဲရှိတယ်ဒီဘက်ခက်ကြမှာထောင်ကြတာလူပြက်ပဲရှိတယ်ပြက်လုံးပြက်ပြီလို့ပေါ့လေအဲ့တော့ဟိုနိုင်ငံရေးဆိုတဲ့ကိစ္စမှာအခုပြောနေကြတဲ့နိုင်ငံရေးလှုပ်ရှင်တဲ့နိုင်ငံရေးနဲ့ပတ်သက်လို့လူငယ်တွေကလည်းစိတ်ဝင်စားကြတယ်လို့ကျွန်တော်တို့ပြောတယ်အဲ့တော့နိုင်ငံရေးနဲ့ပတ်သက်လာတဲ့အခါမှာဟိုကျွန်တော်ဟိုစာအုပ်တစ်ခုထဲမှာဖတ်ဘူးတယ်အဲ့ဒါတော့ဟိုအဲ့စာအုပ်ထဲကဟာတော့ဟိုတမျိုးပေါ့လေအဲ့အဓိပ္ပာယ်ကတော့အမေရိကန်တယောက်ရဲ့ပြင်းတစ်တယောက်ရေဗမာတယောက်ရေသုံးယောက်ပြိုင်ပြီးတော့ဟိုဘသူကပို့ပြီးတတ်တိကောင်းလဲဆိုပြီးပြိုင်ကြတာပေါ့ဟိုကျွန်တော်တို့ဗမာတွေမှာလည်းလူရှင်တော်တွေပြက်လေပြက်ထားရှိပါတယ်ငါတတ်တိပို့ကောင်းတယ်ဘသူကတတ်တိပို့ကောင်းတယ်အဲ့လိုပြိုင်ကြတာအဲ့လိုပြိုင်ကြတဲ့ခါကျတော့အမေရိကန်တယောက်ကပြောတယ်ငါတို့အမေရိကန်တွေမှာတတ်တိရှိတာမော်တော်ကား10စင်းလူ10ယောက်ရှေ့မှာချပေးတယ်အဲ့ဒီ10စင်းထဲမှာတစ်စင်းကဗရိတ်မပေါဘူးဘယ်သူကြမယ်မှမသိဘူးနော်ကဲတက်မောင်းกว่าဆိုအကုန်တက်လိုက်ကြဝုန်းဆိုဂုံစင်းကြီးတိုင်းမောင်းချသွားတယ်ကားတစ်စီးကြောက်တယ်ပြုတ်ကြသွားတယ်အဖြေကြတော့လူတစ်ယောက်ဆေးရုံပေါ်ရောက်သွားတယ်ကြံတဲ့6ယောက်ကတည်င်းလာမေးတယ်โอเคပြင်သစ်ကထားပြောတယ်မင်းတို့အမေရိကန်တဲ့တော့ငါတို့ကတတိပို့ရှိတယ်ငါတို့ပြင်သစ်10ယောက်စီကိုမိမ10ယောက်ပို့လိုက်တယ်တစ်ယောက်က HIV ဖြစ်နေတယ်ဘယ်သူမှမသိဘူးဟေ့ပြင်းသစ်กว่าဆိုတော့တတိရှိရှိနေအကုန်ရောအိတ်လိုက်ကြတယ်တယောက်ဆေးရုံပေါ်ရောက်သွားတယ်ကြံတဲ့6ယောက်ကပန်းစည်းလာပို့ပြီးတယ်ဗမာ10ယောက်ကြတော့ထိုင်ပြောတယ်ငါတို့10ယောက်10ယောက်ထဲမှာအစိုးရတည်င်းပေးရတယောက်ရှိနေတယ်
အစိုးရမကောင်းကြောင်းကိုငါတို့ထိုင်ပြောကြတယ်ဟာအဲ့တော့ဘာဖြစ်သွားလဲ9ယောက်ထောင်နဲ့ရောက်ပြီး1ယောက်ထောင်ဝင်စားလာတွေ့ရတာပေါ့ကွာအဲ့ဒါနိုင်ငံရေးပဲအဲ့ဒီအချိန်တုန်းက2009 2008မတိုင်ခင်လောက်ကကြုံရတဲ့နိုင်ငံရေးဟာဘယ်လိုအကြောင်းကိုမှလည်းမပြောရဘူး။ဘာကမှလည်းမဝေဖန်ရဘူး actually အချိန်မှာကျွန်တော်တို့ထောင်ထဲရောက်သွားခဲ့ကြ။ကျွန်တော်တို့ထောင်ထဲရောက်သွားတော့လည်းအာအသင့်စရာကောင်းတယ်ဒီမှာကျွန်တော်တငယ်ချင်းလည်းပါတယ်။သူနဲ့ကျွန်တော်နှစ်ယောက်အတူတူထောင်ထဲရောက်လာ။ကျွန်တော်တို့နှစ်ယောက်ကိုအင်တာနက်အီးမေးလ်နဲ့ဆက်သွယ်မှုဆိုပြီးတော့ဖမ်းမိထောင်ထဲထည့်လို့တာ။တော်တော်အားသိမကောင်းနေအဲ့တရားသူကြီးကကွန်ပျူတာမကင်တတ်ဘူးအဲ့တော့တရားသူကြီးကမကင်တတ်ရင်နေရမယ်တရားလူကြတော့တော်တော်တက်တယ်သူကကွန်ပျူတာနဲ့ပတ်သက်လို့ကျွမ်းကျင်တယ်အင်တာနက်နဲ့ပတ်သက်လို့ကျွမ်းကျင်တယ် IT ဘဟုသုတပြည့်စုံတယ်ခမရပဲမလုပ်တာကျွန်တော် IT နဲ့ပတ်သက်လို့တော်တဲ့လူတော့ကျွန်တော်တငယ်ချင်းရတယ်သူအမှုမှာသူမေးရတာပေါ့လေခမရသူ့အိမ်ကိုရောက်သွားတော့သူ့အိမ်ကနေပြီးတော့ဟိုခမရတို့ကွန်ပျူတာများသိမ်းလာတာရှိသလားအသိမ်းလာတာရှိပါတယ်ကွန်ပျူတာကြီးသိမ်းလာတယ်ဟုတ်ပြီအဲ့ဒီကွန်ပျူတာရဲ့အမှတ်တရစိတ်ကဘာလဲမေးလိုက်တာပေါ့အဲ့တရလူကလည်းဖြေတယ် Love and Death ဟင်ဒီမှာကွန်ပျူတာနဲ့ပတ်သက်လို့ရင်းနှီးတဲ့လူတွေအများကြီးပါကဘာပေါ်မှာ love and death ဆိုတဲ့ computer ကြားဘူးလားဗျာ။အကျွန်တော်လည်းစဉ်းစားတယ်ကျွန်တော်သူ့ကိုပါကျွန်တော်ပြန်မေးရတော့မဒုက္ခပဲ။ဘယ်နဲ့ love and death ဆိုတဲ့ computer မကြားဘူး။သူ့ကိုကျွန်တော်ကတ်မေးတယ်။အဲ့ love and death ဆိုတာဘာလဲ။ဟိုပေါ့ဗျာကျွန်တော်ရုပ်ရှင်ကြော်ညာလေးဘေးကတ်ထားတာပါလေ။ဟော။ရုပ်ရှင်ကြော်ညာ computer ဘေးကတ်ထားတာကိုအဲ့ဒီ computer အမျိုးအစားထင်တဲ့လူကတရားစွဲတာကျွန်တော်တို့ခံရပါတယ်။အဲ့ဒါလောက်တရားဆွေးရင်းနဲ့ကျွန်တော်ကိုတရားသူကြီးကမေးပါလေရောဗျခမမိုးသီးစွန်သိလားဟာသိတာဗောတငယ်ချင်းတွေပဲအောင်တင်သိလားတငယ်ချင်းအရင်ခောက်ခောက်တယ်ခမသူတို့နဲ့အင်တာနက်ထဲမှာချက်တယ်ဆိုချက်တာဗောငယ်အမှန်တိုင်းပြောတယ်လေဟုတ်တယ်ချက်တယ်ဘယ်မှာချက်တာလဲဟာမီးဖို့တဲမှာချက်တာကြည့်တော့တို့ဒေါသထွက်သွားတယ်ခါကျွန်တော်လူကြီးလူကောင်းလို့ဆက်ဆံနေတာနော်လူကြီးလူကောင်းလို့ဆက်ဆံရင်လူကြီးလူကောင်းလို့ပြောကျွန်တော်ဘာပြောမိလို့လဲခင်ဗျာဘယ်မှာချက်လဲမေးတော့ခင်ဗျာဘာဖြစ်လို့မီးဖို့တဲ့ချက်တယ်လို့ပြောရလဲမီးဖို့ဆိုတာ website နာမည်လေ browser နာမည် meebo မီးဖို့လေမီးဖို့မှဘာမှ browser မှတော့မသိတော့တရားရုံးမှာစင်းလဲစင်းလာ तू ကလာပြောပြောတယ် sorry ပဲဗျာဟာတယ်ကျွန်တော်ကလည်းတခါမှ computer မကင်ဘူးဘူးတဲ့မကင်တာမကင်ဘူးတဲ့ကျွန်တော်15နှစ်ချလိုက်တယ်ကပီးရောပြီးတော့ကျွန်တော်မေးတယ်ခင်ဗျားတို့ကလည်းနိုင်ငံခြားနဲ့အဆက်အသွယ်လုပ်ရင်းနဲ့ခင်ဗျား email address ရှိရမှာပေါ့အားရှိတာပေါ့ဒါဆိုခင်ဗျားရဲ့ email လိပ်စာပြောစမ်းပါ zagana.1961@gmail.com ညနာပြတ်တော့ခင်ဗျားကိုကြုတ်မေးနေတာ email တော့ဟုတ်ပါတယ်ဘာဖြစ်လို့ခင်ဗျားဘယ်လို့ gmail ပေးတာလဲဟာကကျွန်တော် f mail မပေါ်သေးလို့ပါကဲအဲ့ဒါ45နှစ်ကြာတာပဲအီးမေးမမသိဂျီမေးမမသိတဲ့တရားသူကြီးကချတာဗျအဲ့ကျွန်တော်တို့ကကျွန်တော်တငယ်ချင်းနဲ့ကျွန်တော်နဲ့နှစ်ယောက်အဲ့ဒါလိုကြာခဲ့ကြတာလीအဲ့တော့အဲ့ဒီမှာဟိုဘယ်လူပြက်ပြက်တဲ့ပြက်လုံးလည်းတော့မသိဘူးကျွန်တော်ကြားဘူးတာပြောတာနော်ကျွန်တော်ပြက်တာမဟုတ်အဲ့ဒီပြက်လုံးတစ်ခုမှာအဲ့လိုပေါ့တရားသူကြီးကတရားရုံးနေရနေထွက်လာပြီးတော့ပါဇက်ကလေးခင်းနေအဲ့လိုကြီးနေတရားသူကြီးကဘေးကလူတွေကဝိုင်းကြည့်တရားသူကြီးဘာဖြစ်တာလဲကျွန်တော်ရီရလုံးလို့ဟိုဘာရီရတာလဲခင်ဗျာကျွန်တော်ပြောပြစမ်းပါနေစမ်းပါဘာရီရလို့ဟိုအထက်ကလူပြက်အစိုးရအကြောင်းမကောင်းပြောတယ်ရီလိုက်ရတာငါဥရီကိုတက်လို့အဲ့ဒါပြန်ပြောပြစမ်းပါမလီပြန်မပြောပြရဲပါဘူးငါသူ့၅နှစ်ချခဲ့ပြီတဲ့အဲ့ဒါပါတော့လေအဲ့တော့လူရေးကတော့နိုင်ငံရေးအကြောင်းတွေကိုဟိုတုန်းကမပြောရဲခဲ့ကြဘူးအခုပြောခဲ့ကြတာအဲ့တိုင်းပြည်နိုင်ငံရေးအကြောင်းပြောတဲ့အခါမှာကျွန်တော်တို့လည်းနိုင်ငံရေးကိုဝါသနာပါတယ်တစ်ကျွန်တော်နိုင်ငံရေးသမားမဟုတ်ဘူးကျွန်တော်ကိုကျွန်တော်နိုင်ငံသားရောက်တော့ဟိုတွေ့တဲ့လူတွေနဲ့လည်းကျွန်တော်ပြောတယ်ကျွန်တော်နိုင်ငံရေးသမားမဟုတ်ဘူးကျွန်တော်လုပ်နေတဲ့အလုပ်က art flavor politics လို့ကျွန်တော်ပြောတယ် art flavor politics ဆိုတာ
အားလုံးလည်းသိပါတယ်အနုပညာနဲ့ဒီနိုင်ငံရေးကိုရောထားတာပေါ့နိုင်ငံရေးနဲ့ကျွန်တော်တို့ကတော့ကင်းလုံးမှမရပဲဆိုတော့ဟိုလေမော်အရသာတရားလုံးဆိုပေါ့ဗျာအဲ့သဘောမျိုးပေါ့ကျွန်တော်တို့က art flavor politics လို့ကျွန်တော်ကပြောတယ်အဲ့တော့ကျွန်တော်တို့ကနိုင်ငံရေးအရဝါသနာပါတာရှိတယ်တိုက်ပြည်ကိုကောင်းစေခြင်းနဲ့စေတနာရှိတယ်တိုင်းပြည်ကိုကောင်းအောင်ဘယ်လိုလုပ်ကြမလဲဆိုတဲ့စန္ဒာရှိတယ်။ဒါပေမဲ့ကျွန်တော်တို့အသက်အရွယ်တွေကထောင်ထဲမှာအကောင်းဆုံးဆိုတဲ့အချိန်တွေကိုထောင်ထဲမှာကျွန်တော်တို့ဖြုံးခဲ့ရတယ်။ကျွန်တော်တငယ်ချင်းတွေမင်းကနိုင်နုကိုကိုကြီးတို့ဆိုတာကျွန်တော်တို့ ਨੇ တက်တူရွယ်တွေထောင်ထဲမှာအခန်းချင်းကပ်ရနေပြီးတယောက်မျက်နှာတယောက်မမြင်ဘူးကြောင်။တယောက်အသံမဲ့တယောက်ကြားဘူးပါလား။ထောင်အပြင်ဘက်ကလာတဲ့တချင်းတန်ကိုနားထောင်ပြီးတော့မှအဲ့ဒါတော့ဗာတချင်းပေါ့။အဲ့ဒီတော့ကစာဥရေရွာရောက်ပြန်ခဲ့ပါဆိုတဲ့ချင်းအမြင်ကတ်เสียကောင်းလောက်အောင်ကိုလာတယ်။ကျွန်တော်တို့အလွတ်ရပါတယ်။ဘာကြောင့်လဲဆိုတော့ဒီတခြင်းတွေပဲကြားရတာ။ကျွန်တော်တို့တန်တန်ရဲ့အပြင်ဘက်ကိုအလွန်ဆုံးထွက်လို့ရတာလက်ကလေးနှစ်ဖက်ပဲရှိတယ်။ခြေတော်ကလေးနှစ်ချောင်းပဲရှိတယ်။မြေကြီးပေါ်လမ်းမလျှောက်အောင်။ကျွန်တော်တို့အပြင်မြေကြီးဆိုတာပေါ့နင်းငွေမကြုံခဲ့ရတာ၅နှစ်ကျော်။စက်ကူဆိုတာမမြင်မှုခဲ့တာ၅နှစ်ကျော်။အီအီကုန်းတော့ကတော့ကတော့ဘုံဘုံနေလည်းရှိတယ်။အီအီကုန်းတော့တည့်ရွက်တွေခူပြီးကုန်းရတာကျွန်တော်တို့ဆက်ပြမရှိခုနေပြောရင်ရည်စရာအဲ့ဒီဘဝကိုဖျက်ဆီးခဲ့ရတာကြောက်စရာအောင်တင်းဆိုတော့ကျွန်တော်တငယ်ချင်းနိုင်ငံသားရောက်နေသူကရည်တယ်ပါဝင်ခွင့်မရတဲ့လောကကိုတတိယယုံမြတာဆိုတဲ့ကဗျာလေးတွေကိုနိုင်ငံမှာရည်ခဲ့တယ်ကျွန်တော်တို့ပါဝင်ခွင့်မရတော့လူတွေရဲ့အတန်ပဲကြားနေရအဲ့တော့နိုင်ငံရေးဆိုတာခါသီးတာဟုတ်ဗျနိုင်ငံရေးဆိုတာအဲ့ဒီလူအဖြစ်အပျက်တွေနဲ့ဂျုံခဲ့ကြရတာကိုဗျအဲ့တော့နိုင်ငံရေးဆိုတာလူတိုင်းအကြောက်ကြအခုကြတော့နိုင်ငံရေးဆိုတာကိုလူတွေစိတ်ဝင်စားလာကြတယ်တက်ကြွလာကြတယ်ကျွန်တော်ဝန်တာပါတယ်တကယ်ဝန်တာပါတယ်ကျွန်တော်ရှေ့တော့ဘလောက်ပဲခံခဲ့ရခံခဲ့ရအခုနိုင်ငံရေးကိုလူငယ်တွေဝါသနာပါလာရင်လူကြီးတွေပဲဝါသနာပါပါလူလက်တွေပဲဝါသနာပါပါကျွန်တော်ပြောတယ်အဲ့ဒါလိုနိုင်ငံရေးကိုဝန်ပန်းတသာဝါသနာပါလာကြတာကိုကျွန်တော်ကြည်နူးတယ်ဒီလိုကြောင့်ကျွန်တော်လူငယ်တွေအတွက်သင်တန်းတွေကျွန်တော်လိုက်ရှာတယ်ကျွန်တော်တို့လုပ်တယ်ဒါကတက္ကနဒါပေမဲ့ပြဿနာတစ်ခုကိုကျွန်တော်မြင်းလာကြတာနိုင်ငံရေးကိုတစ်ဖက်မှာဝါသနာပါတယ်လို့တစ်ဖက်မှာလက်ရှိအလုပ်လုပ်နေတဲ့နိုင်ငံရေးခေါင်းဆောင်တွေကိုဝေဖန်လာကြတယ်။အမနာပါတွေပြောလာကြတယ်။အထူးသဖြင့်ခင်ဗျားတို့ကျွန်တော်တို့အလုံးဒီမှာရှိတဲ့လူတွေသိမှာပဲ။ Facebook ပေါ်မှာလည်းရေးတယ်။တလောက journalist တယောက်ကလည်းရေးတယ်။တယောက်တည်းမကဘူးနှစ်ယောက်ရေးနှစ်ယောက်ကနေသုံးယောက်ရေးနဲ့ဝိုင်းရေးလာကြတယ်။ဒါဆိုကျွန်တော်တို့တစ်ချက်တော့မေးချင်တယ်။လွန်ခဲ့တဲ့၄နှစ်မဟုတ်ပါဘူးဗျာဝေးပါတယ်။လုံငယ်တဲ့တစ်နှစ်ကအဲ့ဒီလူတွေဘာလုပ်နေကြလဲအဲ့ဒီနိုင်ငံရေးသမားတွေသူတို့ဘဝတွေအပြက်ခံပြီးထောင်ထဲကိုအကျခံပြီးသူတို့မိသားစုတွေနဲ့အကွဲခံပြီးစားရမဲမဲတောက်ဝမ်းမဲမဲဖြစ်နေတာအဲ့ဒီ journalist တွေ Facebook ပေါ်ကလူတွေဘာလုပ်ပေးခဲ့ကြငချောက်တစ်ဖက်ပူဘူးလားဒေါ်စန်းစုကြည် channel မှာအပိတ်ခံနေရတဲ့အချိန်တုန်းကဘသူပေးတဲ့ရေတစ်ခွက်ကိုတောက်ခဲ့ရလဲမင်းကိုနိုင်စီကိုဘသူငချောက်တစ်ဖက်ပူဘူးလဲခုတော့မှ Facebook တွေပေါ်မှာjournalist တွေတချို့ citizen journalist လို့ကိုကိုကိုခံနေရတဲ့လူတွေတချို့ကဝေဖန်ပြီးရေးလာကြတာဘာကြောင့်လဲနည်းနည်းလေးမြင်စေချင်ပါတယ်နည်းနည်းလေးရှင်းရှင်းလင်းလင်းဖြစ်စေချင်ပါတယ်ကျွန်တော်ပြောချင်တဲ့အကြောင်းကနိုင်ငံရေးကိုဝါသနာပါခွင့်ရှိတော့လေတိုက်ပြည်မှာရှိနေတဲ့နိုင်ငံရေးခေါင်းဆောင်တွေအပေါ်မှာအဲ့တလောက်နည်းနည်းနာနာဖြစ်အောင်ရေးကြတားကြဖို့တင့်ပါမလားดาวโหลักษณะหมู่ติ่มมาล่ะลุเนเนစဉ်းစားပြီးကြပါဒါကျွန်တော်အနေနဲ့ပြောတာအဲကျွန်တော်တို့အားလုံးဒီမှာရှိနေတဲ့လူတွေအားလုံးကနိုင်ငံသားတွေပဲကိုကိုကိုပြောလိုက်ရင်တော့မြန်မာနိုင်ငံသားဆိုတာလူတိုင်းပြောကြတာပဲနိုင်ငံသားဆိုတာဘာမှန်ကိုကိုကိုမသိကြဘူးအဲ့တော့နိုင်ငံသားဆိုတာရှင်းရှင်းလေးပဲကျွန်တော်တို့နေနေတဲ့ဒီနိုင်ငံတော့ကျွန်တော်တို့ ਨੇ ကြားထဲမှာကျိုးလေးနှချောင်းနဲ့ခြီထားတဲ့နိုင်ငံသားတွေအဲ့ဒီကျိုးနှချောင်းကတာဝန်နဲ့အခွင့်အရေးပဲကိုတာဝန်မှာကိုမချင်ရင်တော့ဘာအခွင့်အရေးမှလာမတောင်းပါနဲ့မရပါဘူးကိုတာဝန်ကိုကိုမယူဘဲနဲ့သူများတွေဘောပုံတော့ကတရလုံးပုံခဲ့ကြပြီအခုကြမှအခွင့်အရေးလိုချင်တယ်လို့တောင်းမယ်ဆိုရင်တရားလားသားသမီးတယောက်ဟာသားသမီးတာဝန်မချေပြွန်ဘဲနဲ့သားသမီးအခွင့်အရေးတောင်းတယ်လားမိဘတယောက်ကလည်းမိဘတာဝန်မချေပြွန်ဘဲနဲ့မိဘရဲ့အခွင့်အရေးကိုမတောင်းပါနဲ့တာဝန်နဲ့အခွင့်အရေးဆိုလဲကျိုးလေးနှချောင်းနဲ့ခြီထားတာကျွန်တော်တို့နိုင်ငံသားတွေပါအခုဒေါ်ဆန်းစုကြည်ကတော့ဘာမလုပ်ပေးဘူးညာမလုပ်ပေးဘူးဘလို့လွတ်လွတ်ပေးလို့ရမှာလဲအခုမနေ့တနေ့ရမှာလွတ်တော်စတက်တာတည့်ရရှိသေးတယ်
ဘာလုပ်ပေးနိုင်မှာလဲဘာလုပ်ပေးရမှာလဲ